မင်္ဂလာပါဖြစ်တဲ့ကောင်စီမှာ19ရက်နေ့တော့ဒီ sound exhibition ပေါ့နော်မြန်မာ sound archive အတွက်ပိုလီတဝဲကိုလုပ်ခဲ့တယ်ပေါ့နော်အဓိကကတော့ဒီမြန်မာပြည်အနှံ့မှာဖမ်းလာတဲ့အတန်တွေကိုပြတဲ့ပိုလီတဝဲပေါ့နော်အဲ့ဖမ်းလာတဲ့အတန်တွေကကျွန်တော်တို့ဒီကော့တောင်းကနေကျွန်တော်တို့ပူတာဦးတီပေါ့နော်မြန်မာပြည်အောက်ဖျားကနေအထက်ထိဖမ်းလာတဲ့အတန်တွေပေါ့အဲ့ထဲမှာရခဲ့တဲ့အတန်တွေကဒီတဘာဝအတန်တွေပြီးတော့ကျွန်တော်တို့ဈေးသမောအတန်တွေစုံရပါပဲကျန်တဲ့အတန်တွေကတချို့အတန်တွေကပြန်မရနိုင်တော့တဲ့အတန်တွေရှိသလိုတချို့အတန်တွေကြတော့လဲလွမ်းစရာကောင်းပါတယ်ပြီးတော့သူတို့ဒီဖန်ခဲ့တဲ့ device တွေပေါ့နော်သူတို့360 degree ဖန်လို့ရတဲ့ recorder တွေပြီးတော့ကျွန်တော် XY ဖန်တဲ့ recorder တွေပေါ့နော်ဒါတွေလည်းပြထားပါတယ်ဖွဲတော့နာတော့ကျွန်တော်တို့ကငှားလို့ရတဲ့အခွေတွေပြီးတော့ကျွန်တော်တို့စာအုပ်တွေဒါတွေအများကြီးကိုလည်းကျွန်တော်တို့ဒီလောက်ခွင့်ရပါတယ်အဲ့မှာရှိရဲ့အချို့စာအုပ်တွေဟာတကယ်ရှားပါတဲ့စာအုပ်တွေရှိသလိုအချို့စာအုပ်တွေကြတော့လည်းအဲ့လိုစုတွေအများကြီးရထားတဲ့စာအုပ်တွေပေါ့နော်အဲ့စာအုပ်တွေကိုဒီចောင်းသားတွေမမဝင်ထားတဲ့သူတွေအားလိုမျိုးငှားလို့ရတယ်ပေါ့နော်ဒုတိယပိုင်းအနေနဲ့ဒီမြန်မာဆောင် archive ကိုအကောင့်ထဲပေါ်ဖြစ်တဲ့အကြောင်းရင်းတွေပြီးတော့ဒီဟာတွေပြုလုပ်ခဲ့တဲ့ documentary လေးလည်းပြပြီးတော့ရွေးချက်တွေကိုလည်းသိချလေးကိုသားငယ်ပြပြခဲ့တယ်ပေါ့နော်ကျွန်တော်ကတော့ဒီလုံးတွေကဒီအတန်ဖန်းနေတဲ့အတန်တွေကိုအလုပ်လုပ်အတန်နဲ့အလုပ်လုပ်တယ်ပေါ့လေအဲ့လိုမျိုးတော့ကျွန်တော်ကြားပါပြီကျွန်တော်15နှစ်တောက်ရှိပြီပေါ့လေဒါပေမဲ့ကျွန်တော်တို့အချင်းချင်းမှကျွန်တော်တို့ရှိတယ်ဆိုရင်ကျွန်တော်ဖန်းထားတဲ့အတန်တွေကိုကျွန်တော်တယောက်နဲ့တယောက်အချင်းချင်းပြန်ပြီးတော့ဖလှယ်တဲ့အလေးထားရှိတာပေါ့လေကျွန်တော်ဖန်းထားတဲ့အတန်မှာကိုချင်းကြီးတို့တွေဆိုရင်ကျွန်တော်ပြီးကိုချင်းကြီးတို့ရဲ့ခြေရတဲ့ကျွန်တော်ပြီးပေါ့လေအဲ့လိုကျွန်တော်အချင်းချင်းကြားမှာဒီလိုလေးချင်းလေးလေးထားရရှိတာပေါ့လေဒါပေမဲ့အဲ့ဒါတွေကတော့ဖြစ်သွားတယ်ဆိုရင်ကျွန်တော်တို့ကဒီချက်ပို့ပြီးတော့ဒီ public ကိုပါအောင်ဒီလိုပါအောင်ကျွန်တော်ထပ်ပြီးတော့လုပ်ဖို့တက်ကိုစိတ်ကူးကြရမှာနော်ပြီးတော့ဆိုတော့ကျွန်တော်ထိန်းထားတဲ့ဟိုပေါ့ဒီအတန်တွေဖန်လာတဲ့အတန်တွေပုံတော့အချိန်ကြီးပြည့်စည်သွားနိုင်တယ်ပေါ့လေပြီးတော့ community နဲ့လူစုစည်းပြီးတော့ကျွန်တော်ထိန်းထားမယ်ဆိုလို့ရှိရင်တော့ဒါအတိုင်းထိအောင်လုပ်ထင်တယ်ပေါ့နော်ဆိုတော့အဲ့ဒါကျွန်တော်ဒီမှာ sound archive ကိုစာပြတယ်ဒီ music archive တွေအများကြီးရှိတယ်ပေါ့ဒီအတန်တွေကို guitar အတန်တွေကိုကျွန်တော်ဒီ program တင်တဲ့တွေအများကြီးရှိတယ်ပေါ့ဒီဒါပေမဲ့အတန်ကို program တင်တဲ့တွေကတော့ကျွန်တော်နေရာကိုထင်တယ်ပေါ့နော်အဲ့ဒါကျွန်တော်ကအများဒီအတန်တွေဖန်တဲ့အနေထားလေးကိုကောင်းအောင်ကျွန်တော်ဒီညစောခဲကိုစာပြတယ်ဒီဟာတန်တဲ့ project နဲ့ပတ်သက်တာကျွန်တော် documentary လည်းပြအောင်ဆိုတော့ဒီအဲ့ဒီပါလည်းတော့ကြည့်ရပါတယ်ဒါပေမဲ့ Q&A session လည်းပါအောင်ဆိုတော့ဒီမှာရှိလို့ရှိရင်ကျွန်တော်ပြေးလို့ရပါတယ်ကျွန်တော်ကြိုးစားကြည့်ပြပါမယ်ခင်ဗျာကျွန်တော်တို့အများသမားတွေအားသာနိုင်ရှိတယ်ကျွန်တော်တို့လုပ်နိုင်တဲ့ရှင်းတာနဲ့ကျွန်တော်တို့ကိုနေရာပေးတာတော့ခွင့်ရပေးတာတော့ဒီနိုင်ငံမှာပေါ့ဒီကျွန်တော်ဒီနိုင်ငံမှာတိတ်မရှိအဲ့လိုအချိန်မျိုးမှာကျွန်တော်တို့ရုံကြည်ကြည်နဲ့အခွင့်ပေးတဲ့အတွက်ပေါ့နော်ပို့ပြီးတော့လောက်ရတဲ့ယုံကြည်မှုတွေတိုးစေတယ်အစွမ်းရည်နဲ့ပို့ထွက်စေတယ်ဒီကဆွေးနွေးတော့ဟိုစက်တဲ့တဲ့ပုံမျိုးနော်ဒီတော့ဘယ်ဆိုရှင်ကျွန်တော်တို့ kitchen တခုတော့ဖြစ်နေတယ်ပေါ့နော်ဒီ documentary လေးပြပြီးတော့ဒီလာတဲ့သူတွေကကျွန်တော်တို့ question and answer တွေသိချင်တာလေးလည်းကျွန်တော်တို့ကမိခဲ့တယ်ပေါ့နော်ပွဲလေးကတော့ညနေ9:00နာရီမှာအောင်မြင်စွာနဲ့ပြီးဆုံးခဲ့ပါတယ်